Asia Pacific Steve ဘောဆောင်မှုခေါင်းဆောင်များစီဝေးကိုတည်တံ့တွဲဆောင်ပြီးဆွေးနွေးမှုတွေပြုလုပ်ခဲ့တယ်ဆိုပါတယ်။စရိတာတာဘီဆာဟာရှေ့ဥရောပမှာခင်မီတဲ့အီဂါဘာမက်စ်နစ်ကိုကျင့်သုံးနေတဲ့အက်စတိုးနီးယားဝန်ကြီးချုပ်ဘာဝင်တခြားပြည်ပကေါင်းဆောင်တွေနဲ့လည်းတွေ့ဆုံပါတယ်။အက်စတိုးနီးယားဝန်ကြီးချုပ်နဲ့တွေ့ဆုံမှုမှာအီဂါဘာမက်စ်နစ်ကိုထိုင်းပြည်သူတွေအတွက်ကြိုးရှိစေဖို့မြည်သူပြောင်းလဲကျ
ဝါစဘုန်နဲ့ထိုင်းပြည်သူတွေအတွက်လေကောင်းလေသံရရှိစေရန်စီလံကိန်းများအပြားလှုပ်ဆောင်နေတယ်လို့ထိုင်းဒုတိယနိုင်ငံဂျာအေဝန်ကြီးဂျက်ကာပန်ကပြောပါတယ်။လက်ရှိအမေရိကန်ဟာထိုင်းနိုင်ငံမှာရင်းနှီးမြှုပ်နှံမှုအများဆုံးနိုင်ငံစင်းမှာနံပါတ်3နေရာမှာရှိပါတယ်။အမေရိကန်မှာထိုင်းရဲ့ဗန်ဒါရေးရင်းနှီးမြှုပ်နှံမှုကလည်းအမြင့်ဆုံးဖြစ်ခဲ့ပြီး73ဘီလီယံထိရှိခဲ့တယ်လို့သိရပါတယ်။